တခြားနိုင်ငံတွေကနေပြီးတော့ကိုယ့်မြန်မာနိုင်ငံနဲ့ဒီလိုမျိုးပူးပေါင်းရိုက်ကူးတာပေါ့နော်အဲ့ဒီအတွက်လည်းကောင်းလဲကောင်းပါတယ်နောက်ကုန်လဲကုန်ယူတယ်နောက်ပိုင်းလည်းဒီတက်မကရှားနိုင်ငံတွေနဲ့လာပြီးတော့အဲ့လိုပူးပေါင်းရိုက်ကူးလဲရိုက်ကူးစီခြင်းတယ်ပေါ့နော်ကျောင်းဒီဘက်ကလည်းတက်နိုင်တဲ့အမှုပညာရှင်တွေရဲ့နောက်အောင်ဝင်ရတဲ့အမှုပညာရှင်တွေအတွက်လည်းကုန်ယူပါတယ်ဟုတ်ကဲ့ဟိုလေဟိုကတ်စတင်ခေါ်ပါလေအဲကျွန်တော်ကတော့ဒီအိဇလန်တက်ကျွန်တော်မအားတာနဲ့ကျွန်တော်မသွားပြစ်လိုက်ဘူးပဲခင်ဗျဟုတ်ကျွန်တော်အဲရိုက်ကူဖို့အတွက်လည်းကျွန်တော်ခေါ်ပါသေးတယ်တကယ်တမ်းဆိုရင်တော့ကျွန်တော်အဲ့မှာတော့ကျွန်တော်ပါဝင်ချင်တာပေါ့နော်ကျွန်တော်ဒီဘက်ကအလုံးတစ်ခုနဲ့ကကျွန်တော်လုံးဝအဆင်ပြေမိလို့မရလို့ဒါကျွန်တော်အဲ့ဘက်ကိုလည်းလုံးဆုံးရှုံးလိုက်ရတာဒါပေမဲ့အဲ့ဆုံးရှုံးမှုကလည်းကျွန်တော်တို့ကတော့ဟိုစိတ်တော့မကောင်းပါဘူးဒါခွင့်ရေးကောင်းတစ်ခုဆိုတာမှန်ပါတယ်ဒါပေမဲ့ဒီဘက်မှာပြောထားတဲ့ခရီးစကားတစ်ခုကြောင့်ကျွန်တော်ပြတ်ချင်လို့တော့အဲ့ဘက်ကိုလည်းလွတ်ဆုံးရှုံးလိုက်တော့ဟုတ်ဘယ်လိုမှဖြစ်စေစင်လဲဆိုတော့အများကြီးပါဖြစ်စင်တဲ့ဟာရောပံပိုးရတာညီမကတော့ဟိုတခြားဝတ်စားပိုင်းတွေပါတယ်ပဲအလုံးမို့ fashion တွေပါတယ်ပဲအလုံးမို့ပြောပြရရှိပါတယ်သူကတော့တရုတ်ဆောင်ပိုင်းမှာတော့တော်ပြီလားဆိုတော့ကျွန်တော်အခုလက်ရှိကတော့ရုပ်ဒီဇလန်းတွဲပေါ့နော်အဲ့လိုမျိုးเออยายกูโบดะပြောထားရှိရခင်ဗျာ။ရုပ်ရှင်ကားကြီးကတော့ပြောထားဆိုမှတိတ်မတိကြသေးဘူး။လုံပြခွင့်ရရင်တော့အကောင်းဆုံးဒီကြပို့ပြီးတော့ကျွန်တော်ထပ်စူးစမ်းပြီးလုံပြချင်ပါတယ်။အဲနောက်ပိုင်းနေမှာလည်းဒီကုနာလို့ပြောသလိုပေါ့နော်နိုင်ငံတကာကနေပြီးတော့အဲ့လိုမျိုးတွေလက်တွဲပြီးလှုပ်လာခဲ့တာတွေရောရိုက်ကူမှုအပိုင်းနေမှာအဆင့်မြင့်လာတာတွေရောအဲ့လိုဖြစ်တဲ့အတွက်ကိုယ်ဒီဘက်ကအရင်ထပ်ပို့ပြီးတော့စူးစမ်းမှလည်းအပေါ်လေပုတ်တင်ပေါ်မယ်ပို့ပြီးတော့လည်းတက်ရောက်မှုကိုရှိမျိုးပေါ့နော်အဲ့ဒီအတွက်ကျွန်တော်ကတော့ခွန်ရေးဟိုတော့အခုနောက်ပိုင်းနေမှာတော့ပို့ပြီးတော့စူးစမ်းဖို့အတွက်ဆုံးဖြတ်ထားပါတော့ဟုတ်ကဲ့ပါညီမလေးနေနေအောင်ဒါတော့ဟိုအခုနောက်ပိုင်းတိုးတက်လာတော့ညီမအရင်ဝမ်းသာရဲပြီးတော့ဟိုတပြေးပြေးလည်းအဆင့်မီလာရဲပေါ့နော်ဟိုညီမအနေနဲ့ဆိုလို့ရှိရင်တော့ဒါကတော့ကိုကမ်းလန်းလာလို့ရှိရင်တော့အကောင်းဆုံးစူးစမ်းဖို့ပဲရှိပါတယ်ဟုတ်ဒါတော့ညီမတို့နေအောင်စူးစမ်းသွားမှာပဲညီမတို့နေအောင်အခွင့်ရေးရရင်တော့ရိုက်ချင်ပါတယ်ဟုတ်ကဲ့အချိန်တော့ဖြစ်လာမှာပေါ့ဟုတ်ကဲမီရတော့ကဲမီရမဲ့သူတွေအတွက်ပဲရေခုံနေရမှာနော်။ဟိုပြင်ဆင်မှုပိုင်းကတော့မမတော့မရှိသေးပါဘူး။အခုနေ့ကတော့ထူးခြားတယ်နော်ကဲမီရလေးနော်ဇက်ဆောင်ဟုတ်ပါရဲ့။ဒါလည်းအသက်ကြီးတွေအတွက်လည်းဒါအများကြီးချမ်းသာဖြစ်တယ်လို့ဟုတ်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 အဲ့အတွက်ကတော့ဘယ်လိုပြောမလဲကောင်းတယ်လို့ပဲပြောရမှာပေါ့နောက်ပိုင်းနေမှာအခုကနောက်စုတွေကလည်းအရင်လိုမဟုတ်ဘူးဟိုပေးမဲ့စုတွေကလည်းအများကြီးဖြစ်လာပြီဆိုတော့နောက်ထပ်အစ်စ်တွေစူးစမ်းတဲ့အစ်စ်တွေအနေနဲ့ပို့ပြီးစူးစမ်းခြင်းစိတ်ပေါက်တယ်နောက်ဟိုအစ်စ်တွေကိုကန့်လန့်လာတဲ့ခက်အချင်းတွေဖြစ်လာတဲ့အတွက်ကျွန်တော်ကတော့ဝမ်းလဲဝမ်းသာတယ်အစ်စ်တွေကိုဆိုတော့လည်းတကယ်လက်ကမ်းကြိုဆိုမှလည်းအဆင်ပြေမှာပေါ့နော်ဟုတ်ကဲ့ဒီနေ့ကဲမီယာပို့ပြီးတော့ရင်ခုန်ဖို့ကောင်းလာပါဘာဖြစ်လို့လဲဆိုကားကောင်းနေရမ်းများတယ်ရမ်းများတော့ပို့ပြီးတော့ရင်ခုန်အောင်နဲ့လို့ပြောလို့ရတယ်မုန်းဆွဲပေါ့မုန်းဆွဲရတော့ပို့ပြီးတော့ကြားရတာပေါ့ကစကားရောပါတဲ့တရုတ်ဆောင်တွေရောပေါ့နော်ဟုတ်ပါလိမ့်နေတယ်ဟာကျွန်တော်လည်းအဲ့လိုပဲကြားမြောက်အမုန်းဆိုးဟုတ်ကျွန်တော်ကတော့ပြိတက်ကိုပြောနေကြစကားပေါ့နော်ထာဝရဂျေဆုတင်နေမှာပါဟိုကျွန်တော်တို့ကိုယ်ချင်းဒီအားပေးနေကြတဲ့ပြိတက်ကြီးအားလုံးလည်းဆက်ဆက်ရအဆင်ပြေပါစေလို့ကျွန်တော်ကတော့အမြဲဆုတောင်းနေပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်